Miba Bidumashe, Tidaba Maro, Bago Dine de Taji, Bago Kayan, the Napin and Dumashide, Ambom Giji or Mani Tanjare, Miba Piture, the time go one Yango Nego, Jaku told him Pima Pipare. Miba Bidumashe, Ambom Giji Waguro, Bago Mugani Tome Soye, Mind Bound Tonsa Kunama, Toya Biro, Jiwa Dwema, Angie Bound Tonya Niba Shibi, Louis Suzu Bound Kunaya Nitania Shire Luthi Yamare. ကျေးရွာတွင်မှနေထိုင်ကြတဲ့မိဘပြည်သူတွေကတော့လေယာလုပ်ငန်းကိုအဓိကလုပ်ကိုင်ကြတယ်လို့လည်းသိရပါဗျာ။မိဘပြည်သူများရှင်ကျေးရွာလို့ဆိုတဲ့အတိုင်းရွာဝင်လမ်းကစပြီးတော့ကျေးလည်ရဲ့အငွေတက်ကိုခန်းစားရပြီးတည်ရွာရဲ့များနဲ့ပြည်နှက်ကရန်ကုန်မြို့ကြီးလိုမြန်မာလာတဲ့တိုက်တာအစအုံများလမ်းမထမပြည်နယ်နေတဲ့မော်တော်ကားများနဲ့ဆူညံသံများ ဆိုရလာတဲ့အနံ့ဆိုးများနဲ့အမိုက်တဲ့အများကင်းဝေးကတိတ်ဆိတ်နေတတ်ပြီးအမြင်အာရုံကိုအေးချမ်းစေတဲ့အပြင်တန်ရှင်းတဲ့လေကိုရှူရှိုက်ရတာကတော့ဗာနဲ့မှမလဲနိုင်မဲတန်ဖိုးမဖြစ်နိုင်တဲ့စီစဉ်တစ်ခုပါပဲ။မိဘပြည်သူများရှင်ဒီကျေးရွာအတွင်းမှာနေထိုင်ကြတဲ့မိဘပြည်သူတွေကတော့ရေရှားပမှုပြဿနာကိုအဓိကရင်ဆိုင်ကြုံတွေ့နေရပါတယ်။ ညာဘက်အခြေရှိတွေပေါ့တာမောင်းနဲ့ရေခွက်နဲ့ဆက်ပြီးခတ်နေရတာဟိုတောက်ရရတော့ဘေးရောင်းလိုက်ခတ်တာပေါ့ဟိုတော့ကျွန်တော်တို့ကိုဘောင်ကိုကြေးရနကိုစူပေါင်းပြီးတော့ဒီကန်လေးကိုရက်ဖို့ပြီးတော့တုံးခဲ့ရတာပေါ့နော်အခုနောက်ပိုင်းမှာလည်းအခုတုံးနဲ့ပိုင်းလောက်မှာတခါရေခွက်လိုပဲလာလှူလာလာလှူဘူးလေအခုမလှူလာဆိုလို့ရှိရင်ဒီအရာနေစားပြီးဒီဘက်မှာအခုလာလှူတဲ့အစင်ရောက်တယ်ပေါ့နော် ကြားမှာတော့ခုပန်းကိုရက်ပြီးရေလေးကိုပဲကျွန်တော်ညတိရေလေးညတုံးညခံပြီးတော့တောက်တုံးနေရတာပေါ့လက်နွားရှိတဲ့လူကတော့သူဟိုဘက်ကရွာဒီမှာတွက်ခတ်ပြီးတော့တောက်တုံးကြတာပေါ့နောက်ဒီရွာအနေနဲ့ကလည်းသံမုန်းလားဆိုလို့ရှိရင်ကျွန်တော်ဟိုဘက်ကပင်လို့ရွာကုန်းလို့အစားဒီကံမှာပဲလာပြီးတော့တောက်တုံးရေလက်ခတ်နေရတာဒီကံရွာကံလက်သေးတဲ့အတွက်ကျွန်တော်ရွာတုံးရွာလောက်ကိုဒီကံညပြီးတုံးနေရတယ်ကြီးရွာကံနေတ
ตอนนั้นตอนนี้เราจะนอนรู้เนี่ยนะประมาณงานเนี่ยจะนอนรู้ไปเต่าตรงนี้นะเลสันนี่จะด่าไปเต่าบ่ดูดีแล้วด่าไปเช็ดเดียวสาวที่มาแล้วก็นะบ่เลนมาอีกใบเนี่ยบ่ดูสู้สู้ด้วยการพ่อเราบ่ก็พ่อเงี้ยเป็นใครอยู่อ่ะอยู่แล้วไม่ใช่เช่นเดียวกันแต่นอนรู้ว่าโอ้สังเกตุเลนมาสี่เดือนดูดีจ้าเราเที่ยวกันก็เก็บเต่าตรงนั้นแล้วบ่ไม่ใช่เดือนดูจ้าเราเลยคุณตัวของเจ้าพี่ก็พ่อเพื่อนพี่ก็ อะไรเลยเดี๋ยวนั่นน่ะมั้งอะไรเลยเดี๋ยวเราจะไปเจอเจ้าเลยไอ้ไม่ใช่เลยเดี๋ยวผมดีคนรู้ว่าเดี๋ยวผมดีว่าเดี๋ยวผมอะไรก็ไปเจอเจ้าตัวนี้แล้วเมื่อสักเดือนยาเรามาเก่าบ่ตัวมือยาเราเล่นเปียกตัวหลังตัวหลามชิวเลยมีอะไรไม่ชิวคนนั้นบอกตั้งแต่ไหนรู้ว่าเราสุราบ้าเว่บ่ตั้งแต่ไหนรู้ว่าเรามีกฎทั้งหมดรู้เลยรู้เลยพอดีแล้วเขาจะเอาชนะเราเนี่ยมาไม่ดีมาตั้งแต่ตอนนี้ก็วันนั้นไปชิบเ
မတခါခီးသွားလာပြန်ဖြစ်တယ်မော်တော်လမ်းမပေါ့မချင်းတော့ဂုံးရောက်သွားဘူးအခုနောက်ပိုင်းမှာတော့ရာသီဥရုဖောက်ပြန်မှုတွေကြောင့်နွေရာသီမှာအရန်ပူပြင်းလွန်ပြီးတော့ကံရည်များခန့်ချောက်ခါမိုးရာသီမှာလည်းမိုးနှောက်ကြတာကြောင့်ရေရှားပေါက်မှုအနေနဲ့ကိုကြုံတွေ့နေရပါတယ ဒီလိုရေရှားပါတဲ့ခြေရွာတွေကိုတောက်သုံးရင်ရရှိအောင်နွေရာသီရောက်ပြီဆိုတာနဲ့ကိုကျိုးကိုမငဲပဲအများအကျိုးကိုသာလိုလာတယ်ပရာဟိတအသင်းဖွဲ့များကလည်းနွေရာသီရောက်ပြီဆိုတာနဲ့ရေများလာရောက်လှူဒန်းကြတယ်လို့လည်းသိရပါတယ်အရင်ဝင်တာတော့ရေဆိုတဲ့ဟာဘာနဲ့မှတိုက်စားလို့မရ
เนาะเจ้าเราอาสาต้องมาสาบให้นี่รู้ยากไปเลยยิ่งสุดามันใช่ไม่ยากหรอกที่ด้วยจังเจ้าเราลายอยู่ได้ยังเช่นเช่นไปเลยอ่าวันนั้นเราพิโอมันเนี่ยมารู้สึกว่าเออกูยังช่วยในสารีบ่เนาะเออไอ้นั่นเนี่ยอเมียด้วยถ้าชีสว่าลู่อยู่ยังไม่พิมันเลยเลยไอ้เราอเมียด้วยเจ้าเราเรื่องดูดังวิญญาณก็ป่านนี้มาพิบัติอย่างวันตาบาร์เลยเราอุรุวัดีดูมวยลงมาโง่ ใช่ค่ะขนาดลูกบาร์เลยอิสลามบาร์ได้แล้วมั้งปุราบาร์ได้แล้วมั้งบาร์ได้บ้างหนึ่งมั้งเนาะบาร์ลงบาร์ได้ก็สามีลุงมือก็สามีอาลุงป้าคนยิ่งสองยังปีบาร์เลยเราที่เยลูว่าเรามาพอบาร์เราพอรีว่าลายอุปบ่มลายอุดรนะบ้าที่นั่นก็มีไอ้เบี้ยสมาร์เลยแล้วเรื่องสุดๆจนเอจนว่าอนุบาลนั่นมาเลยจนว่าช่วยแม่ตัวเพียงมาจนว่าการนี่เลยมาการนี่เลยจนว่าปกุใจผมมาการนี่เรา ที่ว่าไปได้พอเนี่ยซื้อมีเลยสุดๆที่ว่าเนี่ยมาลูกค้าเกี่ยวกับที่มาบ้านที่เนี่ยเพื่อพิจารณาเลยเพื่อพิจารณาเราอ่ะมาจนว่าปกุเนี่ยลงมาชีวิตถ้าจนว่าที่ว่าเนี่ยเดินลงมาจนว่านุบิยาพิวเยนี่จ้าพิวเยนี่ก็ถ้ากูเนี่ยจิตุสินเนี่ยเว้ยจิตุสินเนี่ยลูกค้าเกี่ยวกับที่กูอะไรกูจะทำยังไงกูยังไม่ได้สนาจีเนี่ยมาพิจารณาเลยไอ้เราจนว่านุบิยาญาจีเป็นเด็กก็มันพูดไปเรื่องสุชาติอ่ะลูกจนว่าลาบิโอลูบิดาเขาเ
ကျွန်တော်တို့လမ်းညွှန်ပါတယ်အဲ့ဒါနဲ့ကျွန်တော်တို့ဒီရောရောက်ရှိလာခြင်းဖြစ်ပါတယ်ပြည်ပပြည်သူများရှင်အခုလဲကျမတို့ရိုက်ကူးရေးအဖွဲ့သားတွေကြေးရွာအတွင်းမှာရိုက်ကူးရေးလုပ်နေစဉ်အတွင်းမှာပဲဘကူးမျိုးကပရိုက်တာအဖွဲ့တစ်ဖွဲ့မှာမိသက်ကားများနဲ့ရေများလာရောက်လှူဒါန်းနေတဲ့မြင်ကွင်းတွေကိုလည်းတွေ့မြင်ခဲ့ရပါတယ်ပြည်ပပြည်သူများရှင်အခုရကူထုတ်လွှင့်ပေးခဲ့တာကတော့ပဲခူးတိုင်းဒေသကြီးပဲခူးခရိုင်တနက်ပင်အပိုင်းအတွင်းမှာရှိတဲ့အောင်ပုံကြီးကျေးရွာမှာနေထိုင်ကြတဲ့မိဘပြည်သူတွေရဲ့နေထိုင်မှုဘဝမြင်ကွင်းတွေကိုရကူထုတ်လွှင့်ပေးခဲ့တာပဲဖြစ်ပါတယ်ဒီစီစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်